online me go ma shin mya lu pou ko ti yaw ni ne de zan a bain nyin ya bi ya tha bi yahan pou ko ro lo ti cha ta ba tu a phwin pyo khwin ma shi be tu tu taik so a ni ya me so de win ni u pri ko lai na yan lo at ma lo at ti chin ma de phya lai na ma bo phya phya ga lai na bo pinya tha da be li no a lo ko ma zan mat pou ma ya ba ne pyo yin para si ka be lai na pyo yin para si ka ta kan ya da ko phwin pyo yin le da dukkha a ba be li ဘာဖြစ်လို့လဲဆိုတော့မြတ်စွာဘုရားကဒီတရားတော်တွေကိုချုပ်ဝဲခိုင်းတယ်ဆိုတာကလက်လာပါတယ်နောက်ကလာမယ်နောက်တခါလောက်ကြံမှုတွေလာမယ်လေဆိုတော့ဥဒိမရုဒ္ဓဓမ္မဒီကိုရထားတဲ့တရားကိုအကြောင်းပြုပြီးတော့လက်လာပါရအောင်ကြိုးစားတာကိုဘုရားမကြိုက်ဘူးဘုရားကရတဲ့ပစ္စည်းနဲ့ရောင်ရဲတာကိုပဲကြိုက်တာလေဒါကြောင့်မြတ်စွာဘုရားကကိုမှရှိတဲ့တရားကိုတော့မှပြောပြခွင့်မရှိဘူးမပြောပါဘူးဇန်ဆိုလဲဇန်မပြောနဲ့မတ်ဆိုလဲမတ်ဖို့မပြောနဲ့ဘာမှမပြောပါဘူးအဲ့တော့မရဘဲနဲ့ပြောရင်ပါရာကြီးကရလို့ပြောလို့ရှင်လဲပါစရာပဲတဲ့နဲ့အဲ့တော့အရိယာသူတော်ကောင်းတွေဆိုလို့ရှိရင်ဘုရားရဲ့ဥပဒေကိုလေးစားပါတယ်မပြောပါဘူးเนาะမပြောအရိယာတကယ်မှန်မပြောပါဘူးเนาะရှင်မလူတွေရရင်ရောရှင်မလူတွေကြတော့ပြောတာရှိတယ်လူပုဂ္ဂိုလ်မှာပြောတာအကြောင်းပြချက်ကဘာလဲဆိုတော့ကိုယ်လိုကျင့်စေချင်တာဒီခေတ်ဒီကာလမှာကျင့်လို့ရှိရင်ရနိုင်သေးတယ်ဆိုတာကိုသိစေချင်လို့ပြောတာမျိုးရှိတယ်ဟိုလိုကြွားဝါတဲ့စိတ်နဲ့ပြောတာမျိုးတော့မရှိဘူးအရိယာတွေကလေလူဖြစ်ဖြစ်ယဟန်ဖြစ်ဖြစ်ချို့ဝတ်တယ်เนาะစာထဲမှာပါတယ်အရိယာပုဂ္ဂိုလ်တွေကအဲ့လူပုဂ္ဂိုလ်လည်းကိုယ်တရားကိုသူများတိမှဆိုရင်လည်းအရိယာသူတော်ကောင်းတွေကလူပုဂ္ဂိုလ်တွေကလည်းဖုံးကွယ်ထားကြတယ်လို့ပြောတယ်အဲ့တော့ပြောတဲ့ပုဂ္ဂိုလ်မရှိလားဆိုရှိတယ်နဲတယ်အဲ့တော့ဘယ်လိုပုဂ္ဂိုလ်တွေပြောစလဲဆိုလို့ချင်းတရားတရားအရင်ကောင်းပြီးတော့ကိုယ်လိုကျင့်စေချင်တာနော်ကိုယ်လိုအားထုတ်စေချင်တာတကယ်ကျင့်တကယ်ဖြစ်တယ်ဆိုတာကိုသိစေချင်တာအတွက်ကြောင့်ပြောပြတာမျိုးတော့ရှိတယ်ဟိုလိုမျိုးကြွားဝါတဲ့အနေနဲ့လိုက်ပြောတာမျိုးတော့အရိယာတွေမလုပ်ဘူးအဲ့ဒါတွေကအရိယာသူတော်ကောင်းတွေဆက်ဆုပ်တဲ့အလုပ်သားဖြစ်တယ်နော်အဲ့ကိုယ်ရတဲ့တရားကိုဘယ်တော့မှကြွားပါဘူးမပြောဘူးအရိယာတွေကလေနော်ရှင်များ online မိကုန်းပါရှင်များမေရှာကွင်းပြူပါရှင်များကထိန်သည်တဲ့ကျောင်း၌ဝါဆိုဝါကတ်တော်မူသောယဟန်နှင့်သက်ဆိုင်ပါသလားတဲ့ကျောင်း၌ဆရာတော်နှင့်သက်ဆိုင်ပါသလားတဲ့ကျောင်းရှင်ဆရာတော်ကတခြားကျောင်းတစ်ကျောင်းမှာဝါဆိုဝါကတ်ပြီးကထိန်ရာသည်ကျောင်းတို့ကျောင်းရှင်ဆရာတော်ကတခြားကျောင်း၌ဝါဆိုဝါကတ်ပြီးတော့ကထိန်ရာသည်ကျောင်းတို့ကြွလာပြီးတော့ကထိန်လက်ခံပါရဲ့ဖရာတဲ့ညက်တင်ကန်းကိုကျောင်းဆောက်လျှောက်သောဘုန်းကြီးအာပေးပြီးကျန်တဲ့ခန်းနေတန်ကအခန်းနေတန်ကတော့များကိုတစုံစီပဲပေးပြီးကျန်သောများစွာရာချီသောသင်ငန်းများနှင့်တခြားတန်းချီသောအလူအယံပစ္စည်းများကိုဝတ္ထုငွေဓမ္မပူဇာများကိုကျောင်းရှင်ဆရာတော်ကသိမ်းယူပါရဲ့ဗျာတဲ့ကျောင်းရှိဝါဆိုသင်ငန်းများသည်ကျောင်းရှင်ဘုန်းကြီးစွန့်ပေးမှသာရကြပါရဲ့ဗျာတဲ့ဝါမဆူဝါမကက်ပဲကထိန်ပါကထိန်လက်လာပါကိုကျောင်းရှင်ပါဝါနဲ့သိမ့်ပိုက်ဒီမှာအပ်ပါသလားဖုရားမိသည့်အကျိုးပြည့်များရှိနိုင်သည်ကိုရှင်းပြပေးတော်မူပါဖုရားသူမေကွန်အခြေပေမဲ့လူရင်းကတော့သူကဝါမဆိုတဲ့ဘုန်းကြီးရမရဆိုတာပြောတယ်မလားအဲတော့ကထိန်ဆိုတာကသူကပုဏ္ဏိမဝါနော်ဝါရင်း၃လပဲလုံးနော်ဝါမကျိုးဘဲနဲ့နေတဲ့ပုဂ္ဂိုလ်ရထိုက်တာလေကျောင်းထိုင်လည်းမဆိုင်ဘူးကျောင်းပိုင်လည်းမဆိုင်ဘူးလေအဲတော့မြတ်စွာဘုရားလက်ထက်ကဥပနန္ဒဆိုတာယဟန်တစ်ပါးရှိတယ်သူကအဲ့လိုလုပ်တာသူကကျောင်းနှစ်ကြောင်းသုံးကြောင်းကိုခွပြီးဝါဆိုတာ तू อ่ะဟိုဘဲကြောင်းလေးမှာဖနက်တရံထားတာ तू ကိုစားဝါဆိုခိုင်းတာ तू ဖနက်ကို तू လူမစိုးဘူး तू ဖနက်ကိုဆိုခိုင်းတာ तू နောက်ကြောင်းတစ်ကြောင်းသွားရင် तू ရေဘူးထားခဲ့တာငါနေရငါကိုစားတာ तू ရေဘူးလေးထားခဲ့တယ်နောက်တစ်ကြောင်းသွားပြန်တယ်နောက်ကြောင်းကျတော့တောင်ဝေးလေးထားခဲ့တယ် तू အဲ့လိုမျိုးကြောင်းနေမှာဖနက်ထားတဲ့ကြောင်းတောင်ဝေးထားတဲ့ကြောင်းထီထားတဲ့ကြောင်းထားတာတတိယနိုင်ပဲငါကြောင်းမပဲဆိုပြီးတော့ငါရတယ်ဆိုတော့တိမ့်ပိုက်ခွင့်မရှိဘူးဒီကြောင်းနိုင်မှာ10ဘဝါဆိုတော့အဲ့10ဘပဲရပိုင်ခွင့်ရှိတယ်အဲ့အဲ့သူ့ကိုကြောင်းနိုင်ဘုန်းကြီးကိုပေးချင်တယ်ဆိုတော့အဲ့10ဘကသဘောတူမှာပေးလို့ရတာတဘောလားကျောင်းနေဘုန်းကြီးရဲ့တဘောမလို့ဟုတ်ဘူးဝါဆိုတဲ့ယဟန်တွေရဲ့တဘောပဲအဲဝါဆိုတဲ့ယဟန်တွေကဟောကျောင်းနေဘုန်းကြီးလည်းငါတို့ပြေးရအောင်ဆိုရင်10ပါးရဲ့တဘောညီချင်တယ်သူပြေးလို့ရတယ်နော်အဲ့တော့ကြောင်းမြန်ဖြစ်သွားတာဟုတ်ကဲ့အခုမိကုန်းမှာကျတော့ဟုတ်လားကျောင်းနေဘုန်းကြီးကအပိုင်သိမ်းပြီးမှသူကပြေးတာတကယ်ဝင်နေရကျောင်းနေဘုန်းကြီးကယူဝေးခွင့်မရှိဘူးဝါဆိုတဲ့ဦးစင်းတွေကပိုင်တာသူတို့ကပြေးမှကျောင်းနေဘုန်းကြီးကရမှာနော်အဲ့တော့ကျောင်းနေဘုန်းကြီးကအတင်းတမငါကျောင်းနေဘုန်းကြီးကသိမ်းနေဆိုရင်တော့သူပါရာစီကကြမှာပဲသူများကဓမြတိုင်မှုနဲ့ကြလိမ့်မယ်အဲ့ဒါနော်ကိုယ်တော်တွေကသဘောမတူရင်ပါစီကကြမှာကိပဲเนาะအတူများဥစ္စာကအလိုအတ္တမမသိရအောင်เนาะ